သက်ပြိုမစီစဉ်ကနေပြန်လဲကြိုဆိုပါရရှင်ဆိုလို့ပြောထားတဲ့အတိုင်းပဲဆရာလိုင်းဝေါင်းနဲ့အတူဒီနေ့မှာဒီဇင်ဘာတလတာသင်္ကန်းကျမဆိုတဲ့အကြောင်းအရာကိုဆွေးနွေးပေးသွားမှာဖြစ်ပါရရှင်မင်္ဂလာပါဆရာမင်္ဂလာပါဆရာဟုတ်ကဲ့ကျွန်တော်ခင်ဗျပြုံမေ3ယောက်ကတော့လာတလာစပြီဆိုလို့ရှင်လဲကံကြမ္မာကိုတည်ကြရတာနဲ့မျောရတာမောပေါ့နော်ဟုတ်ကဲ့ပါဆရာအဲ့တော့ဆုံးလို့ဒီတလတာမှာဘယ်လိုကံကြမ္မာတွေရှိလဲဆိုတာကိုနေ့နဲ့တစ်ခုချင်းစီမပြောခင်မှာဘယ်လိုထူးခြားဖြစ်စဉ်တွေရှိလဲဆိုတာကိုစပြီးသိချင်ပါတယ်ရှင်ဟုတ်ဘာလို့ဆိုတော့တလတာမျောရတယ်ဆိုတာမှလဲခုနပြောလို့ဒီထူးခြားဖြစ်စဉ်တွေရှိတယ်အဲ့ထူးခြားတဲ့ရက်တွေမှာဟိုကနေပြီးတော့မှဟိုလုံးတင်လုံးထိုက်တဲ့ရက်တွေအားလေးလုံးမယ်ဆိုလို့ရှင်ခုနပြောဟိုဒီနေ့နဲ့အလိုက်မှာညံ့နေလို့ရှင်တော့ကဒီຢາတွေလောက်ထားလို့ရှင်ဟိုကောင်းကျိုးခံစားရရရှိတာပေါ့เนาะအဲ့လိုမျိုးရရှိတဲ့အခါကျတော့ဒီဇင်ဘာလဆိုတာတော့ပြောမယ်ဆိုလို့ရှင်အင်္ဂလိပ်လိုတော့နောက်ဆုံးလာပေါ့เนาะအင်္ဂလိပ်လိုနောက်ဆုံးလာဆိုနောက်ဆုံးပဲအိတ်နဲ့လွှဲရတာပေါ့เนาะမြန်မာလိုဆိုလို့ရှင်တော့နဒေါ်လာလို့ခေါ်တယ်နဒေါ်လာဆိုတဲ့အခါဘာလဲဆိုတဲ့အခါကျတော့အရင်ရှေးမင်းတွေလက်ထက်ကတော့နတ်တွေကိုပူဇော်လဲလာပေါ့အဲအကြောင်းမလို့နဒေါ်လာဆိုပြီးတော့မှတတ်မှတ်ခဲ့တာနောက်ပိုင်းမှာတော့ဒီစာဆိုတော်ကြီးတွေကိုချီးမြှင့်ပွဲတွေလုပ်တယ်တော့ဂုံပြူတဲ့ဟာဖြစ်တဲ့အတွက်စာဆိုတော်ပွဲဆိုပြီးတော့ဖြစ်လာတာပေါ့နော်။သူကယာစီအနေနဲ့ဆိုလို့ရှင်တော့ဓနုယာစီပေါ့ပြောမှဆိုလို့ရှင်ပြီးတော့နက္ခတ်အနေနဲ့ဆိုလို့ရှင်တော့ဆန်းရှင်နက္ခတ်ကတော့မိဂတိနက္ခတ်နဲ့ဆန်းရှင်တယ်။ဒါကြောင့်မလို့ဒီဒီဇင်ဘာလနှစ်ဒေါ်လာမှာဆိုလို့ရှင်ခီးသွွားလုပ်ငန်းတွေပို့ပြီးတော့မှအောင်မြင်တယ်။ခီးသွွားတဲ့လူတွေတော်တော်များများများတယ်။ခီးနဲ့ပတ်သက်တဲ့ပြောရှင်မှုတွေအဲ့ဒါမျိုးတွေအများကြီးကြုံတွေ့ရတာပေါ့။ဟုတ်တယ်ဆရာ။အဲ့လိုမျိုးရှိတာပေါ့နော်။အဲသူရဲ့ယာစီရုပ်ရဆိုလို့ရှင်တော့သူကဒီလေးပြစ်နေတဲ့တော့နက်စစ်တီပေါ့နက်စစ်တီပုံအပေါ်ကတော့လူပေါ့အောက်ပိုင်းကတော့ဟိုမြင်းမြင်းပုံစံအဲ့ဒါဒီပေါ့နော်အဲ့ဒီတရုတ်လေးနဲ့သူတို့ပေါ်ပြရရှိကြတယ်ဒီနဒေါ်လာမှာဆိုလို့ရှင်လာလိုက်မှာမြန်မာ12လရာသီမှာပန်းတွေပွင့်ဖူးတာရှိတယ်လေနော်ပန်းတွေပွင့်ဖူးတယ်ရှိတဲ့အခါမှာနဒေါ်လာမှာဆိုလို့ရှင်ဂမုံအင်းနဲ့သဇင်ပွင့်ဖို့လာနဒေါ်လို့ဆိုတယ်အဲ့ဒါကြောင့်မလို့ဂမုံပန်းတွေသဇင်ပန်းတွေပွင့်ကြတယ်သဇင်ပန်းဆိုလို့ရှင်လည်းမြန်မာအမျိုးသမီးတွေအထွတ်မြတ်ထားတဲ့ပန်းလေ။နော်ပန်းပင်မြင့်မှာပွင့်ရတဲ့ပန်းဆိုတဲ့အခါကျတော့အဲအမျိုးကျတော့ဒီအထွတ်မြတ်ထားတဲ့ပန်းပွင့်တဲ့လဖြစ်တဲ့အတွက်ပို့ပြီးတော့လည်းထူးခဲ့တယ်မြတ်တယ်ပေါ့နော်အဲလိုမျိုးရှိတာပေါ့အဲလိုမျိုးဆိုတဲ့အခါမှာဒီနဒေါ်လာမှာထူးထူးခြားခြားကံကောင်းစေတဲ့ခဏကတော့ငါးခဏနော်ထီဝိုင်ထိုးမယ်ဆိုလို့ရှင်ငါးခဏများများပါတာထိုးပေါ့ပြီးတဲ့အခါကျလို့ရှင်ထီထိုးမယ်ဆိုလို့ရှင်ရက်ကောင်းလေးတွေရှိတယ်เนาะတလာလုံးစာမှာရက်ကောင်းလေးတွေရှိတာက6ရက်တို့8ရက်တို့เนาะအင်္ဂလိပ်လို6ရက်8ရက်ပြီးတခါကျလို့ရှင်20ရက်21ရက်ပြီးလို့ရှင်25ရက်28ရက်အဲ့ရက်တွေမှာထီထိုးလို့ရှင်ကောင်းတယ်เนาะပြီးတခါကျတော့ तू ကဒီလတွေမှာစောင်းအောင်မဲ့ကြောက်မြတ်ယန္တနာတွေရှိတယ်ပွဲလမ်းသမင်တွေသွားမယ်เนาะပြိုင်ပွဲတွေလုပ်မယ်ငါပြောလို့ဒီကိုသွားတဲ့အခါမှာကိုရဲ့ဂုံတွေတင့်တယ်ပေါ့ထဲထဲဝါဝါရှိဖို့လူအများကိုချစ်ခင်ဖို့အတွက်ဆိုလို့ရှိရင်သူကဗရများရဲ့ကြောက်နေရဲ့ကြောက်စိမ့်ရဲ့စိမ့်ရဲ့အဲ့ဒီရတနာလေးတွေဝင့်ပူကောင်းတယ်ဘယ်နေ့သားသမီးမဆိုနော်ဘယ်နေ့သားသမီးဆိုအဲ့လေးဝင့်ပြီးတော့မှအခမ်းအနားလေးတက်မယ်ဆိုလို့ရှိရင်ကိုကအများရှိမှထင်ပေါ်နေမယ်ကိုကိုကြည့်လိုက်တာနဲ့လူတွေကချစ်ခင်မယ်နော်အဲ့လိုမျိုးကိုရဲ့ကိုရောင်ကိုဝါတွေကစတောက်ပါနေတာဖြစ်မှာပေါ့နော်ပြီးတဲ့ခါကျလို့ရှိရင်အဲ့လိုရတနာလေးဝတ်ဆင်ပြီးတဲ့ခါကျလို့ရှိရင်အယောင်နေနဲ့သုံးလို့ရသေးတယ်အဆောင်အယောင်လေးဆိုတာရှိတာဟုတ်เนาะအဲ့တော့အယောင်နေနဲ့ဆိုလို့ရှင်အဖြူယောင်ကောင်းတယ်ပြီးလို့ရှင်အဝါနုယောင်ကောင်းတယ်နောက်ပြီးတဲ့ခါကျလို့ရှင်ဒီခရမ်းယောင်เนาะအဲခရမ်းယောင်ကောင်းတယ်အဲ့အလေးတွေဝတ်ဆင်လို့ရှင်ကောင်းတယ်ဟုတ်ကဲ့เนาะနောက်တစ်ခုကကျမ်းမာရေးကျမ်းမာရေးအနေနဲ့ဆိုလို့ရှင်ဒီလအပိုင်းချမှာဆိုလို့ရှင်အပူလွန်နာတို့ပြီးတဲ့ခါကျလို့ရှင်အေးမိတာတို့လေချောင်းနဲ့ပတ်သက်တာတွေအေးပြားနဲ့ပတ်သက်တဲ့ဝေနာတွေဖြစ်တတ်တယ်အဲ့အလေးတွေနည်းနည်းသတိထားပြီးတော့စင်ကျင်တဲ့နယ်ပေါ့နော်ပြီးတော့ဒီအန်နေရဘေးအန်နေရအနေနဲ့ဆိုလို့ရှင်မြေပြိုတာတို့တွင်းပြိုတာတို့ကမ်းပြိုတာတို့เนาะအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်မလို့တတ်ထုတွင်းတူးဖော်တဲ့လူတွေပြီးတဲ့ခါကျတော့ရွှေတူးဖော်တဲ့လူတွေတို့เนาะပြီးလို့ရှင်မိုင်းကြောက်မိုင်းတွေခွဲတဲ့လူတွေတို့เนาะမြေကမ်းတစ်ပေးမှာနေတဲ့လူတွေတို့တတိထားတတိထားပြီးတော့ကနေတဲ့နာပေါ့နော်အဲ့လိုမျိုးတွေရှိတာပါเนาะဟုတ်ကဲ့ပါရှင်တော့တော်တော်များပါသွားပြီเนาะဟုတ်တယ်ဆရာပြောသွားတဲ့ဓမ္မတာထူးခြားဖြစ်စဉ်တွေပေါ့เนาะဒါနောက်ပြီးဆောင်ရမယ့်အဓိကလေးကြီးလည်းပြောသွားတာဆိုတော့နောက်တစ်ခုအနေနဲ့အခု9ရက်သားသမီးတွေအတွက်ပေါ့เนาะဒီဇင်ဘာလကလည်းဒါခုနဆရာပြောခဲ့သလိုပဲနှစ်တစ်နှစ်ရဲ့ဒါအဆုံးသက်လာပေါ့เนาะဒီလလေးမှာ9ရက်သားသမီးရှိတဲ့ထဲမှာပေါ့เนาะဟိုဘယ်နှစ်သားသမီးကတော့ထူးထူးခြားခြားအနေနဲ့ပို့ပြီးတော့ဟိုကန်စာတာတွေမြင့်နေမလဲဘယ်နှစ်သားသမီးကတော့နည်းနည်းလေးညံ့နေမလဲပေါ့เนาะတို့အတွက်ကိုလည်းအဲ့လိုဆောင်ရယ်ရှောင်ရယ်ကိုလည်းနေ့နဲ့တစ်ခုချင်းစီလိုက်လေးပြောပြပေးပါဆရာအဲပြောပြပေးပါသမီးပြောပြပေးမယ်ဆိုတဲ့အခါမှာငါပြောလို့
di dah sahaja sekurang dua jam tu baru sih dia. Bila kerja tu sih tu dihilang mah tu jari jekli sih dia. Oh. Ayat tu jari jekli mah ko lakukan nama solusi. Oh, di ni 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 dah demi dia mah kau dua hari sih kali. Okay. Kalau mesti dia kerja tu, ayat tu jari jekli dia le, ni biar biasa dia. Okay. Abang tu sudah kerja tu, luar mah le di Tutup ini memari solusi yang mana, tuan lah lah. Saya di ni tu jaya dah, di ni tu biasa dah sudah siap. Oh, no, alam juga ni siang nanti siap kerja lo. Di lah tu lah solusi yang jaya dah di ni solusi yang bodoh pun ni tahu je jaya dah. No, ayah di mana, ko lakukan siap siap lakukan tu kau ni bo. No, now biasa dah ni ni solusi jaya di ni seni aro biasa dah jaya ni ayah di lo ni ni siang ni bo. No, alam juga siap ni. Now bila kerja lo tu tulu jaya, no di lah ni mana. Jadi, kuah siri, no, jadi kuah sura itu khusus dia, no, jadi kuah sura siri, jadi kuah kuna siapa sahaja boleh beli kau ni, no, jadi kuah tauja ni jari, tauja ni jari kerja kuna siapa sama le, boleh beli tauja le, di mana jadi tauja pilih dua, tauja ni ya, boleh kau ni jadi dua, no, nak kuat dua le, siapa sahaja terle, jadi kuah terle, air rumah pilih kerja, air dah ada minum susu, mana nganai nasi ane beli mah, caw nai nasi adui mah. No, tadi ni terlom ye, lalu tadi pihoy ni terkoy ye, lalu beliau amui dah cawat. No, amui dah cawat ye, bila kerja tu sih, tapi cawat yang ye, aku ini masih dia biasa pihama kalu, no, kalu bila kerja tu sih, tergelu dulu jari, bahasa jari solusian, no, kau ni kau mah tengah jari, no, tengah bila kerja tu sih mah, esok esok aku ni nama beliau mah, kau lojen ni senarai senarai juga, no, ada beliau solusian, kau pihcin ni senarai, kau lojen ni senarai, ni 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 pihcin dia bo. Okay. No, nampak juga jadi orang Amerika sahaja sura sih dek. Okay. Amerika sahaja kaca di laman naya sih dek. Saya ni ye, tung saya ni ye, naya sih dek. Aini mana solusi no? Amerika sahaja kala jadi kau dek hubeh. Aini ya, jadi raja ni uno. Aini ya, kau ni lulu jari, sih ni lulu jari lulu jauh harau. No, apa dia tu? Aini mana solusi no? Kau ni pihama, no, onyong ni, cawnyong ye, tanyong ni, senyong ye, o, tebioma. Kalu beli mana, kopi sini senari sudah, no, elemen sih deh. Nau beli, cakup sih raga, balai sudah sih. Di tanah tadi nak sanksi ni juga sudah sih deh, no, tanah tadi nak sanksi ni juga garau. Tua seni yang ni, seni la, nampak sih bodoh puni, no, bodoh puni ni le, ni bo, ni lina yang ada tahu mana ni beli mana, nau ni sedang yang ni. No, sedangnya ni senala nampak sesi ni aku nanai senam ini tik. Air bayang sama di jalan ni dah hi nak sanksi ni cingu ni. Air cingu ni ni kalau dia mah kau cium ni, no ini muncul ni, hui ni dah dengjam ni, bayang ni bo, bayang video kajar usin. Loya ni luriya lo muka ni uji video mah mah hui dah bayang mandang uji sura bo. Okay. Kalau ko lo lemah ya bu. กูจีบีว่าสูบมาเยอะไหมโซลูชันเนี่ยพยายามจริงใช่ไหมสูบเยอะไปเลยเนาะไอ้มาเวลาแบบมันเดาอันนี้ตรงนั้นสักคนเขาอยู่สูบมาโซลูชันแล้วช่วยมึงเงินมึงเราอยู่ตรงสูบเลยรู้เปล่าเราเนาะไอ้เรื่องนี้เจนี่เดี๋ยวมาชี้เราชี้กันเลยเขาจะว่าไอ้ยาคลีดีมาอะไรเรื่องปูกาวเนี่ยแล้วล่าสุดเต็มปีนี้เนี่ยเนาะเชนดูรีบูโซเว้ยเนี่ยว่ารู้ล่าสุดเชียร์นี่ก็รอสังหารยันนี่ใช่ไหมแล้วไปรอล่าบีนี่เล็บพันอ่ะอะไรเราโอ้เชนเงี้
ဘလောက်ပဲညံ့နေပါစေဒီအစီအစဉ်လှုပ်ထားလို့ရှင်တော့ဒီလမှာငွေလည်းရမယ်အောင်မြင်မှုတွေရရှိနိုင်မယ်နော်ဒီလိုရှင် Happy New Year တုံးဖို့လည်းရှိသေးတယ်လေအဲ့ဒါအတွက်ပါရလာမှာပေါ့နော်ဟုတ်ကဲ့ဆက်ပြီးတော့ဒီဒီဇင်ဘာလတစ်လလုံးမှာဆိုလို့ရှင်အလွန်မင်းကန့်ညံ့နေတဲ့ဒီရတသမီးတွေရှိလားသူတို့အတွက်ဆိုလို့ရှင်ရောဘာလေးဆောင်းဝါဆောင်းအောင်လဲအမကောင်းတဲ့သူတွေကတော့ထားလိုက်ပါဟုတ်ပါတယ်ဆက်ပါတော့ကောင်းတဲ့သူတွေထားလိုက်တော့ဟိုဟာညံ့တာဆိုလို့ရှင်တော့တောက်ကြံနဲ့တင်းလာညံ့တာပေါ့နော်ပြီးတဲ့ခါကျတော့ငြင်းတဲ့လူပဲဖြစ်ဖြစ်ကောင်းတဲ့လူပဲဖြစ်ဖြစ်ဒီနှစ်ဒီလကငတော်လဆိုတဲ့လကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပန်းနဲ့ပူဇော်ရမယ်လားဖြစ်တယ်ဟုတ်ပန်းနဲ့ပူဇော်ရလားမလားမဖြစ်တဲ့အခါကျတော့ဥပမာတနင်္ဂနွေသာသမီဆိုလို့ရှင်အုံပန်းတွေပူဇော်ထားမယ်ဟုတ်ကဲ့အုံပန်းတွေမပြတ်ပူဇော်ထားမယ်ဖခင်ကိုဖခင်မှာဒီဝေဝေဆဆဖြစ်နေအောင်ညှိုးတာနဲ့အတက်လဲညှိုးတာနဲ့အတက်လဲအဲ့လိုပြောလုပ်ပေးပါဘောနော်တနင်္လာသာသမီဆိုလို့ရှင်ရောငွေပန်းပူဇော်ထားမယ်ငွေပန်းနော်အင်္ဂါဆိုလို့ရှင်တော့ဇွန်ပန်းတို့ဇပယ်ပန်းတို့ပူဇော်မှာပေါ့နော်ဟုတ်ကဲ့
ဒီဘုဒ္ဓဟူဆိုလို့ရှင်လီလီပန်းပေါ့เนาะယာဟူဆိုလို့ရှင်ရွှေပန်းပေါ့ဟုတ်ကဲ့เนาะကြာသာပေးဆိုလို့ရှင်မေမျိုးတို့ပိမန်းတို့ပဲပန်းတို့အဲ့ဒါမျိုးတွေဝေဝေဆာဆာပူဇော်ထားမယ်တောက်ကြဆိုလို့ရှင်သစ္စာပန်းတို့ခုနပြောတဲ့သစင်ပန်းတို့အဲ့ဒါလေးတွေဖျားဟုတ်ပူဇော်မှာပေါ့စနေဆိုလို့ရှင်တော့နှင်းစီပေါ့เนาะအဲ့ဒါတွေကိုဝေနေအောင်ပူဇော်ထားမယ်ဆိုလို့ရှင်ဒီနေ့တက်
ဟုတ်ကဲ့ဆရာကျေးဇူးများကြီးတင်ပါတယ်ဆုံးလို့ရတဲ့အချိန်တိုင်းဒါလေးအတွင်းမှာခொနည်းသားသမီးတွေအတွက်ကိုဒါပြောမယ်ဆိုလို့ရှင်ညနေရယ်ဆိုလို့ရှင်လည်းဒီညနေ့ခိုက်တဲ့နေဘယ်လိုမျိုးပြပြသွားအောင်လုံဆောင်ရအောင်ကောင်းလဲဆိုတော့ကြောင်းရမျိုးတွေပြီးတော့ဒါပြပြဆုံးဆုံးပေါ့နော်နင်းနဲ့လိုက်ပြပြပြီးတော့ဒါဖြစ်ပါတယ်ရှင်နောက်ထပ်ပြေးကြလို့ရှင်ပြည်သက်တွေကိုလည်းတရားဖုန်းခ
ဒီပြောမယ့်စီစဉ်အနေနဲ့ပြန်လေးကျေးဇူးလိုက်ပါတယ်ရှင်ဒါရီထုတ်လွှင့်တိစက်ပေးနေတာပါအခုဆိုလို့ပြောနေတဲ့အကြောင်းအကြောင်းရာခေါင်းစဉ်ကတော့ဒီစင်မှာလာအတွက်တလားတာသင်ကံကျမဆိုတဲ့အကြောင်းဆရာနဲ့တူဆွေးနွေးပေးနေရပါအခုချင်တော့ဒါရီဖုန်းခေါ်ဆိုပြီးတော့ကိုသိချင်တာလေးတွေကိုယ့်ရဲ့ကံကျမနဲ့ပတ်သက်တာလေးတွေလည်းတော်တော်ကြုံတွေ့နေရတဲ့ကိစ္စရလေးတွေကိုမြင်မြတ်မှုအတွက်အစ
ပြီးကိုလည်းမေတ္တာရက်ခံပါရှင်ဟုတ်ကဲ့ပါဖုန်းနံပါတ်ကတော့39450055466ပဲဖြစ်ပါတယ်ရှင်။ဒါဖုန်းခေါ်တဲ့အခါမှာဆိုရင်လည်းဒီနေ့မနက်ကပဲပေါ့နော်။အဲ450055လည်းဒီဖုန်းနံပါတ်ကိုဖုန်းလာတယ်ဝင်လာတော့တခါကြိုမေးခြင်းနေရသူက။မရသေးဘူးမာလို့ဒီချိန်လေးကိုဆက်ပါလို့။တနင်္ဂနွေသမီးပါ။ဟယ်လိုဟုတ်ကဲ့ပါအမတနင်္ဂနွေသမီးနော်။တနင်္ဂနွေသမီးရတက်50ပါ။ကျမကြီးရစီပွားကြီးရဆရာကိုမေးခြင်းလို့ဟုတ်ကျမကြီးရစီပွားကြီးရဆရာကိုမေးခြင်းလို့အခုလောလောဆယ်ရောကျမကြီးကောင်းလားမ။ကောင်းချောင်းထိုးနေတယ်ကျမရေးသိမကောင်းဘူးဟုတ်ဟုတ်ချောင်းဆိုတာပြောင်းသွားမှာပါစိတ်ပူပါတယ်ဟုတ်ကဲ့အမဘယ်ရက်ဆက်တာလဲရှင်မွန်ပြည်နယ်တံဘူးဆက်ကပါဩတံဘူးဆက်ကဆက်တာကျေးဇူးအများကြီးတင်ပါတယ်အဲ့ဒါဆိုလို့ရှင်ဆရာကိုမေးပေးပါမယ်နော်ဟုတ်ကဲ့တက်တာဟုတ်ကဲ့တနင်္ဂနွေသမီးတနင်္ဂနွေသမီးအသက်50နော်အသက်50ဆိုတာကစီးပွားရေးအနေနဲ့ကောင်းလိမ့်မယ်နော်ဝင်စရာရှိတဲ့ငွေတွေလည်းဝင်လာလိမ့်မယ်ဆက်တွေကောင်းနေလဲရလိမ့်မယ်။ကျမ်းမာကြီးတော့နည်းနည်းကြည့်ဆိုင်ရလိမ့်မယ်နော်။ကျမ်းမာကြီးနဲ့ပတ်သက်ပြီးတော့လေနဲ့ပတ်သက်တာတွေအေးမိတာတွေနော်အဲ့ဒါလေးတွေဖြစ်တတ်တယ်။နောက်ပြီးတော့ရေချိုးကန်းတို့ဘာလို့မှတွားလာလာတာပေါ့။ရေနဲ့နှီးဆက်တဲ့ကန်တို့ဘာလို့အဲ့လိုနှီးဆက်တဲ့နေရာမှာတွားလာလာတာနည်းနည်းကြည့်ဆိုင်ပေး။ချော်လဲပြီးတော့အယိုးထီတာတို့ဘာမျိုးဖြစ်တတ်တယ်။နော်။အဲ့ဒါကြောင့်မို့စီးပွားရေးတွေကောင်းအောင်လို့လက်ပါလာပါတွေရှင်လန်းအောင်လို့အိမ်ဖျားမှာကိတ်မုံနှစ်ချက်ကိုဖျားကိုနေ့စဉ်ကတ်လှူပေးပါလို့เนาะအဲ့ဒါလေးလှုပ်လိုက်တာနဲ့ကိုဘွားကအောင်မြင်မှုတွေရရှိလာလိမ့်မယ်ဒီလာအတွင်းမှာเนาะဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ပြီးတော့နောက်ထပ်ဖုန်းကောလေးလည်းမျိုးတို့ဆက်ပြီးတော့လက်ခံနေပါတယ်ခုနကပြောသလို TV တယ်လေးရှော့ပြီးတော့တီချာချာလေးပြောပြပေးသွားဖြစ်တဲ့တည်းမျိုးတို့ဘက်ကလည်းအရင်ဆင်ပြေးပါတယ်တခါလေးเนาะတခါလေးတွက်ချက်လိုက်လို့ရတယ်ဟုတ်ကဲ့ပါဟုတ်ကဲ့ရောနောက်ထပ်ဖုန်းကောလေးလက်ခံနေပါရှင်ဟုတ်ကဲ့ပါ TV တယ်လေးကျေးဇူးပြုပြီးတွေ့ထားပေးပါเนาะစုမုံနဲ့စကားလေးပြောပါမယ်Hello. Hello. ဟုတ်ကဲ့ဆိုတော့ဒီဇင်ဘာလအတွက်တလတာခဲ့ကြပါဆိုရဲခေါင်းဆောင်အောင်မှာတယောက်ချင်းစီသိချင်တဲ့အကြောင်းအလေးမျိုးလို့ရပါတယ်ရှင် Hello. ဟုတ်ကဲ့မင်္ဂလာပါရှင်ခက်တပြိုမေစီစဉ်ရပါမင်္ဂလာပါတမီးဟုတ်ကဲ့အမဘယ်ရဆက်တာလဲရှင်တကုံကပါတကုံကဆက်တာဟုတ်ဆရာကိုဗာမေးပြရမလဲမာကြီးတက်က46ပါတမီးဟုတ်ဓမ္မ46နှစ်ဗာနေတမီးလဲမဇာတာပရိပါဇာတာပရိနော်ဟုတ်ဆရာကိုဗာမေးပြရမလဲကျမကြီးနဲ့စီပွားရေးလေးပါကျမကြီးနဲ့စီပွားရေးဟုတ်ကဲ့ပြီးပါမယ်ရှင်ဖုန်းဆက်ပြရကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါတက်တာအသက်46နှစ်ကျန်တာပရိသမီးပါဆရာကျမကြီးစီပွားရေးဟုတ်စီပွားရေးနော်စီပွားရေးအနေနဲ့ကတော့ဒီအချိန်မှာနည်းနည်းလေးထိန်းလုံရမယ့်ကာလလေးဖြစ်တယ်နော်လက်ရှိလုပ်နေတဲ့အလုပ်ငန်းတွေကိုတော့အလုပ်ပါအစ်စ်ထူးခြားခြားပြောင်းရွှေ့ပြီးတော့လုပ်တာမျိုးတို့ရင်းနှီးမြှုပ်နှံတာမျိုးတို့နော်အစူးဆက်ရှယ်ယာထည့်တာမျိုးတွေတော့သွားမလုပ်ပါနဲ့လို့နော်ကိုလက်ရှိလုပ်နေတဲ့အလုပ်ကိုပဲလုပ်ပြီးတော့မှအဲ့ရပုံမှာပဲမှေးပြီးတော့နေရမယ့်ကာလဖြစ်တယ်နော်ဆွဆွဆွဆာဆာတွေသွားလုပ်လို့မရတဲ့ကာလလေးဖြစ်နေတယ်နော်ကျမ်းမာရေးအနေနဲ့ကတော့ဒီခီးသွားတာလေးတွေနဲ့သတိထားပေးနော်ဥမာချောင်းတာလိုမျိုးနော်ကတာလိုမျိုးအဲ့လိုမျိုးနော်တင်းလန်နဲ့တောက်ကြန်နဲ့ပါတဲ့မျိုးတွေရွာတွေကိုသွားလို့ရှိရင်တော့လည်းခရူးဆိုင်ပါလို့နော်အဲ့ဒါမျိုးလေးခရူးဆိုင်ပါတိတ်ပြီးတော့စိုးစိုးဝါးပြီးတော့မရှိပါဘူးလို့เนาะကိုယ်အနေနဲ့ကဒီ
ကိုပုံမှန်လုပ်နေတဲ့အလုပ်လေးကိုပဲလုပ်ကြိုင်မယ်နော်ပုံမှန်လေးပဲသွားမယ်ဆိုလို့ရှိရင်ဘာမှတိတ်ပြီးတော့ပြဿနာမရှိဘူးနော်အဲ့တော့အိမ်မှာဒီခုနပြောသလိုပဲနော်ဘဲပန်းတို့နော်မင်းမျိုးပန်းတို့ပိန်ပန်းတို့အဲ့လိုမျိုးတွေကိုဝေဝေဆာဆာလေးလှူပေးထားပါတလားလားစားလုံးပေါ့နော်အဲ့ဒါဆိုလို့ရှိရင်အောင်မြင်မှုတွေရရှိပါလိမ့်မယ်နော်ဟုတ်ကဲ့ပါရှင်ကဲဖုန်းခေါ်ပြရကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်အမေပြောတော့တစ်ခါလည်းပြန်ချလိုက်တယ်ဖုန်းခေါ်ပြရကျေးဇူးများကြီးတင်ပါတယ်ရအောင်လို့လေဘယ်လိုမျိုး Hello ဟုတ်ကဲ့ Hello အမမင်္ဂလာပါရှင်ကဲ့တပြုံမင်းစီစဉ်ရပါဟုတ်ကဲ့ဟုတ်ကဲ့အမပြောပါရှင်ဟိုဟာအမအသက်ဘယ်လောက်ရှိပြီလဲဟောအသက်ကတော့24နှစ်ပါအသက်24ညီမလေးမာနေသမီးလဲအော်ဟာကချင်ပြည်နယ်ဆက်တာမဟုတ်ဟုတ်ကချင်ပြည်နယ်ဆက်တာဘာနေသမီးလဲညီမလေးအော်ကြာတာပြေးမှာ။အော်ကြာတာပြေးဆိုအမနဲ့တူပဲ။ဆရာကဘာမေးပေးရမလဲ။အော်ဆရာလေးဟိုအိမ်မားလို့အခုအမျိုးလုပ်ငန်းကိုင်ငန်းနေအဆင်ပြေအောင်ပေါ့နော်။အခုတိတ်လွဲလွဲနေရမျိုးတွေပေါ့နော်။အမျိုးတွေဖြစ်တော့မလို့ဖြစ်တော့မလို့နဲ့မဖြစ်တာတွေအဲ့ဒါတွေဘယ်လိုမျိုးများလုပ်အဆင်ပြေမလဲလို့။ဟုတ်ကဲ့မေးပေးပါမယ်ညီမလေး။ဟိုက24နှစ်ကအခုတက်ရောက်ပေါ့နော်။ပြည့်ပြီလား။ဟယ်လိုဟုတ်ကဲ့အမ24နှစ်ကပြည့်ပြီးသွားပြီလားရှင့်။ဟုတ်ကဲ့ပြည်ပြီ25လည်းရောက်တော့25ပေါ့เนาะအဲ့ဒါဆိုဟုတ်ကဲ့ပါအမဘာလုပ်ငန်းလုပ်တာလဲဟောအလုပ်ကတော့ဝန်ထမ်းပါအိမ်ရမတစုတွေအစင်မပြေရှင်းနေလို့မေးပြီလားဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ဆရာတို့ချာမေးပေးပါမယ်เนาะဟုတ်ကဲ့ဖုန်းကအများနဲ့ဆက်နေမှာဝင်ဒီနေ့မှဝင်တော့လဲဝင်တာလားဟုတ်ကဲ့ဝင်တာပါချစ်ပြီလဲဆိုတော့နည်းနည်းနီးနေရောနီးတော့မဝင်ဖြစ်ရဟုတ်ပါအမကျေးဇူးများကြီးတင်ပါတယ်เนาะအဲ့ဒါဆိုတတဟုတ်ကဲ့ပါကျားသားလေးသမီး25လေးရောက်သွားပြီနော်ဟုတ်ကဲ့ဟုတ်25လေးရောက်သွားပြီဆိုတော့ကျတော့ကျမကြီးတော့နည်းနည်းကူးဆိုင်မဲ့ကာလာလေးဖြစ်တတ်တယ်ပြီးတဲ့ခါကျလို့ရှိရင်သူ့အနေနဲ့ one bite နဲ့ပတ်သက်တာတွေခြေလက်အကျော်တွေနဲ့ပတ်သက်တာတွေနောက်ပြီးတော့အစားအသောက်အနေတိုင်းဆင်ကျင်ရလိမ့်မယ်နောက် one ဥစားတွေတိတ်မစားနဲ့ one နဲ့ပတ်သက်တဲ့ဝေဒနာတွေဖြစ်တတ်တယ်နော်အဲအားကြောင့်မလို့ရုပ်တရက်ဆေးရုံဆေးကန်းသွားပြရတာမျိုးတွေတဲ့ရတာမျိုးတွေဒီဖြစ်တတ်တဲ့အတွက်ကျမကြီးတွေကူးဆိုင်ရမယ်နော်ဟုတ်ကဲ့အဲစီးပွားရေးအနေနဲ့ကတော့ဒီဝန်ထမ်းဆိုရင်တော့ပြဿနာမရှိဘူးနော်အဲ့မင်းငွေချေးတာတော့မလုံနဲ့လို့နော်ငွေတွေဆုံးရှုံးတတ်တာမျိုးတွေအလိန်ခံရတာမျိုးတွေတော့ဖြစ်တတ်တယ်ဒါကြောင့်မလို့နော်ဒီအဖိုးတန်းဆက်ပစ္စည်းတွေလို့ပြီးတဲ့ခါကျလို့ရှိရင်စိန်တို့ဝင်လာလိမ့်မယ်နော်ဝင်လာလို့ရှိရင်ကောင်းတယ်နော်ဝင်လာလို့ရှိရင်ကိုယ်အနေနဲ့ဒီလာတလာဆုံးကံကောင်းမှုတွေရရှိမဲ့ကာလဖြစ်တယ်လုပ်ငန်းအနေနဲ့ဝန်ထမ်းအနေနဲ့ကတော့ဒီကာလတွေပါကောင်းတဲ့ကာလပါတိတ်ဆိုးဆိုးဝါမရှိဘူးဒါမင်းတချို့ဒီတခါကလေးမှာဆရာသမားအကြီးအကဲတွေရဲ့အထင်မြင်လွဲမှားခြင်းလေးတွေတော့ခံရတတ်တယ်နော်အဲ့ဒါလေးအညံ့နေပြေပြောက်ဖို့အတွက်ကတော့ဒီသူဗုဒ္ဓဘုရားညမှာဝေးရတဲ့ထမိန်ဟောင်းတစ်ထည်ကိုနောက်နေ့မှနေမှာချုပ်ပြီးတော့မှအဲ့ဒါကိုစီးနေတဲ့ချိန်မှာသွားမျောလိုက်နော်ဥပမာဂျုံဂျုံတွေ့ရမယ်အခက်ခဲအညံ့ခိုက်အားလုံးရေမှာပျောက်ပါစေလို့ဆုတောင်းလိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကောင်းသွားမှာပါဟုတ်ကဲ့ပါဒါအိမ်တွင်းရေးနဲ့ပတ်သက်ပြီးနေတာဆောက်သူကဝင်နေရတော့သူကဝင်နေတာပေါ့နော်ဒါပေမဲ့သူရဲ့အိမ်တွင်းစီးပွားရေးနဲ့ပတ်သက်ပြီးအိမ်တွင်းစီးပွားရေးနဲ့ပတ်သက်လို့ခုနပြောလို့ဟိုဟာငွေတွေပါချီးလို့မရဘူးလုပ်ငန်းတွေအရင်လုပ်လို့မရသေးဘူးနော်ဟိုပုံမှန်ဒီဝင်နေပုံမှန်လက်ကစားအနေနဲ့ပဲပုံမှန်လုပ်လို့ရမယ်ကာလသူကသူလှုပ်ရှားရှိတာလေးပုံမှန်လုပ်မယ်လက်ကုန်လို့ရှင်လက်စားထုတ်မယ်အဲ့လိုမျိုးလုပ်ရမယ်ကာလစိုးစိုးစားစားသွားလုပ်လို့မရတဲ့ကာလအဲ့လိုမျိုးရှင်းဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဝင်လာကဲနောက်ထပ်ဖုန်းကောလေးဝင်လာပါပြီဟယ်လိုမင်္ဂလာပါရှင်ခက်တက်ပြုံမင်းစီစဉ်ရပါဟယ်လိုဟုတ်ကဲ့အမမင်္ဂလာပါရှင်ခက်တက်ပြုံမင်းစီစဉ်ရပါဟယ်လိုဟယ်လိုအမကြားလားရှင်ကြားပါပဲဟုတ်ကဲ့အမဗာမေးပြရမလဲဆရာဩပြောလိုက်တာကောင်းတော့ခေါ်လို့မရတော့ဟုတ်တယ်တော်တော်များများပြောကြပါတယ်ဖုန်းကအကုန်လုံးဝိုင်းခေါ်ကြတဲ့ခါကျတော့တိတ်မရဘူးဖြစ်နေတာဟုတ်အမအဲ့ဒါဆိုရင်အရင်ဆုံးအမအသက်လေးအဲ့ဒါကတော့မင်းတို့မေးပေးကြလို့အမေနဲ့ကြားအတွက်ဩဩဟုတ်ကဲ့ဟုတ်ပြောပါရှင်အဲ့ဒါဆိုအမဗာမေးပြရမလားအမကလေအမကအသက်60နှစ်တည်း62နှစ်အန်ဒီယာဟုတ်ကဲ့တောက်ကြသမီးဟုတ်ဟုတ်ဟုတ်ကဲ့ခဏခဏလေးခဏခဏပြင်နေတော့ကြောင်းလေးဖြစ်လိုက်တော့ကြောင်းလေးဖြစ်လိုက်ရဖြစ်နေပြီ။ဩကျမ်းမာကြီးပါတော့နော်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်နောက်တစ်ယောက်ကောင်းအောင်မနောက်တစ်ယောက်ကောင်းအောင်မမျိုးသားအမျိုးသားကတော့ကားမောင်းတာလေဟုတ်ကဲ့မောင်းတယ်ဟုတ်အဲစိတ်ကြီးတော့ကားမောင်းမှာပိတ်အစင်းနေပြီလို့ဩဟုတ်ကဲ့အမျိုးသား34နှစ်34နှစ်ဘာနေသားလဲမပြောပါပဲရှင်တောက်ကြတာတောက်ကြတာပဲเนาะဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုရင်အမျိုးသားအတွက်ရဲ့အန်တီအတွက်ရဲ့ဆိုတော့ဒီချာလေးမေးပြပါမယ်အမဘယ်ရက်ဆက်တာလဲဟုတ်ကဲ့အဲနောက်တစ်ခုကညဝင်ပါမယ်ဆက်တာဖုန်းဝင်ပါကျေးဇူးအများကြီးတင်ပါတယ်အမဒီဗီဒန်လေးလွှတ်ထားပြည့်အတွက်ကျေးဇူးတင်ပါတယ်ဒီမှာလေးဘုံလုံးအားပေးနေပါတယ်ကျေးဇူးတင်ပါတယ်အမအဲ့ဆိုရင်ဆက်အောင်ဒီချာမေးပြပါမယ်เนาะဆက်ပြီးအားပေးပါအောင်ရှင်တက်တာ
ตอนนี้เราจะบอกนะเราได้ตอนนี้มีจ้าสุริยุราบ้างไหมมีจ้าก็เราแต่ชาวเซตเนี่ยป่ะเต้าจ่าจะมีบ้างไหมเจ้ามาอีขณะขณะพิเศษเดี๋ยวบอกเนาะเจ้ามาอีเนี่ยในกาละตีท่าเมื่อกาละพาไปลงลู่พาไปจงจูนั่งจริงนะคะลู่ว่าเมื่อกาละเนาะสี่กันพิจารุสิ่งเล่นนะคะพิจารีเมื่อสี่อุดรเล่นนะคะแต่ละมือดีพิลิเมื่อไอ้เราเจ้ามาอีนี่เนี่ยกูเมื่อสุริยุสิ่งจ้าตาบินเนี่ยเต้าจ่าเนี่ยบาร์เรสยาลีเนี่ยกูบ้าเนาะ ทีนี้เสียวันนี้มาเก้าหนูเปล่าดำหมูที่นานนี่เนี่ยตรงนี้ที่ใกล้เดียตัวนานนี่สิ่งนี้ด้วยไหมไอ้เรื่องนี้พี่ด่าไม่ใช่แสดงเจ้าเกินอ่ะพี่ไหมเนาะไอ้เรื่องนี้พี่เดียข้าจะรอเมียตาเราเช่ามาเนาะพี่เดียข้าจะรู้เสียงที่กาลาลีมาเอ็นพยามาแต่ความเป็นพยาเดินหน้ามีมาลูกบ้านเองเนาะตัวเจ้ามาไอ้กำบูตัวก็เต้าจานนี่มันเนี่ยกูนายลีเซงามาเนาะบูดูตาที่มีเดียวกันนี่พี่ดูมาบางวันนี้ตัวเร็วพระเจ้าเนาะ เนาะนักสกุลเนี่ยเทวีดวงมาพยาบาลโทรดูไปบ้าลูกอะไรอู้แต่แบบเดี๋ยวเจ๊เล่ๆไปอันนี้ซงเช่าไปโดนเทวีบ้าลูกเนาะอะไรเลวๆเลยมาสุดๆเนาะจะมาทรูรังพิลาลีไหมเนาะก้าวหน้าเลยเนาะโอเคแล้วอันนี้ตาจันเดียเสียก้ามองเนี่ยเราบอกเนาะแต่อีเซมเป๋รู้ว่าแต่ต้องเสร็จเลยเนี่ยเต้าจ่าตาบ้าเราพี่เต้าจ่าตาเต้าจ่าตากะที่ก้ามองเนี่ยประเทศกิซารีมาตาเนี่ยเรื่องเนี่ยนะป่ะเนาะที่จ่าเรามา อารมณ์กันเสด็จไปก่อนเนี่ยยาบุษีเลยเนาะที่ลงงานพี่เขาเนาะแท้เสด็จไปก่อนเนี่ยยาลาบุเลยสีเลยพี่รอขี้เลยไม่มีอะไรตัวลูกเสียงปูก่อนเนี่ยที่เต้าจ่าตาที่กาลาเรียมาเนาะเต้าจ่าตาขี้เลยตัวลูกเสียงปูก่อนเนี่ยแล้วพี่รอที่มีด้าจูโอซูเนี่ยประเทศกิซารีมาเนเนลีเซย์โชว์ทุกอย่างเลยจงเลยไหมที่กาลาตู้เนี่ยอารมณ์เนี่ยประเทศเราเนาะคุณนายพี่รอไม่เต็มใจเลยพี่นี่ได้บ่เนาะไอ้เรื่องมือเลยพี่นี่ได้กาลา เอาเมียมูเลยเนี่ยเนี่ยเลยย้อนเนี่ยเนี่ยเลยกาลาพี่เด้ดีใจเลยมาไปเราจะพูดแทบจะตัวเอวีเราแก่ยามอยู่เลยจะมาเลยไหมเนาะไอ้เด้อเส้นเบียบีเอาเมียมูเลยยาชีบัวเด้อนับยอดเราเต้าจ่าตาเนาะเทศบาลตัวตัวเราตู้เนี่ยตัดตัดทุนเนาะเนาะตู้เนี่ยตัดตัดทุนมาเทศบาลเราเทศบาลเราพยายามเอาวิสานี่เอาแต่ละลงตู้วิธาเนาะไอ้สุรุสิงเส้นเบียบีเลยมาเอาเมียเลยโอเคโอเคใช่เส้นเบียบีด้วยเจสุมยาอิจมาเลยอ่ะเราทีนี้ผมแสดงไป
ည်းကြားမရဘူးပေါ့နော်အဆင်ပြေဟုတ်ကျွန်တော်လည်းကြားရတယ်ဆရာလည်းဒါအေးဆေးပြန်ပြီးတော့ဖြည့်ပေးလို့ရတာဖြစ်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်အဲ့တော့ထုံးစံတိုင်းမှာနောက်ထပ် break ကြလို့ရှိရင် Facebook page မှာမေးထားတဲ့မေးခွန်းလေးတွေကိုတစ်ဆင့်ပြန်လဲပြီးတော့မေးမြန်းပေးသွားအောင်မှာဖြစ်ပါတယ်အခုတော့ခဏလေးရန်နာခွင့်ပြပါအောင်နော်ခေတ်တပြုံမေးစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ဒါရိုက်ထုတ်လို့တင်ဆက်ပေးနေတာပါပြည်ထောင်ပညာရှင်ဆရာလိုင်းဘွားဦးနဲ့တူတူဒီနေ့မှာဆိုလို့ရှိရင်တော့ဒီဇင်ဘာတလတာအတွက်တင်ကကြမှာဆိုတဲ့အကြောင်းအရာကိုဆွေးနွေးပေးနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ break တုန်းကတော့ဖုန်းဆက်ပြီးတော့မေးမြန်းလို့ရတဲ့အစီအစဉ်လေးပြီးသွားပြီဆိုတဲ့အခါကျတော့အခုဆရာလက်ရှိနေတော့မှာ Facebook ကနေမိထားတဲ့မေးခွန်းတွေကိုဆွေးနွေးခေတ်ပြုံမေးတင်ကချင်းတောင်းအောင်ကနေပြီးတော့ဆရာတို့တင်ပြန်လဲပြီးတော့မေးမြန်းပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့။အဲ့တော့အချင်းရတော့မေးလေးမေးပါဆိုတော့အခုစရတယ်တော့မနော်။မေးခွန်းကတင်ရကြော်သွားပြီ။တင်ရကြော်သွားပြီ။အဲ့တော့ဆရာမင်္ဂလာပါ။မင်္ဂလာပါ။ဟုတ်။အကောင့်မှရင်မနေ့ကတင်ထားတဲ့ post အောင်ပါပေါ့နော်။အကောင့်မှရင်ရတနာနေမိထားတာပါဆရာ။ညီမလေးကငယ်သေးတယ်18ပဲရှိသေးတယ်။ခေတ်ပြုံမေးကမမများအမြဲအားပေးနေပါတယ်နော်တဲ့။ညီမလေးကအသက်18နှစ်ပါတဲ့။ဒီလာထဲမှာပဲပြည်မှာပါတဲ့။ဆိုတော့ပြည်တော့ပြည်သေးဘူးပေါ့နော်။အဲ့တော့ညီမလေးကအပေါင်းအသင်းအစ်စ်မှန်နေနဲ့မတွေ့လို့တဲ့။အဲ့ဒါကြောင့်အမြဲစိတ်ညစ်ရတဲ့။ဘယ်လိုမျိုးဖြစ်နိုင်လဲပေါ့နော်။ဘယ်လိုရနိုင်မလဲဆိုတာကိုမသိဘူးဆရာကမေးပြပါတဲ့။အဲ့တော့မိကောင်းဆွေကောင်းနဲ့တွေ့ကျင်တဲ့သဘောပေါ့။ညီမလေးကအခုဒီလာထဲမှာ18ပြည်မှာဆိုတော့ရှေ့လျှောက်ပြီးတော့သူတို့19အတွက်ဟောဟိုတကယ်လို့ဆွေးနွေးပေးကျင်တယ်ဆွေးနွေးပေးလို့ရတာပေါ့ဆရာ။ဇော်ဘာနေ့သမီးလဲ။အဲအသက်18ကြာရတနာဆိုတဲ့နာမည်နဲ့ပဲရေးထားတယ်ဆရာ။ဟုတ်ပါပဲ။ဟုတ်တော့ဘူးလား။အဲ့လိုဖြစ်နေ။ตัวโหอปองเงินกองတွေ့ခြင်းတယ်เนาะဟိုဘောကမှာဖြတ်တဲ့ခါမှာမိတ်ဆွေပေါင်းတွေ့နေတယ်ပြောရွှင်ရွှင်သွားလာလှူရှားနေခြင်းတယ်ပေါ့เนาะအဲ့လိုမျိုးရယ်ဆန္ဒလေးရှိတဲ့ခါကြလို့ရှင်အဲ့ဒါကဗာလဲဆိုတဲ့ခါကြတော့ဒီကိုကအပေါင်းအသင်းတွေပေါင်းတဲ့ခါမှာကို့ဘောပြန်ချစ်ခင်ဖို့ဘာညာဆိုလို့ရှင်တော့နောက်ပြောသလိုကို့ကိုချစ်ခင်စေအောင်မျက်နှာမြင်ချစ်ခင်စေပါတယ်ဆိုတဲ့ဓာတ်လေးဖြစ်အောင်တော့လှုပ်ပေးရတာပေါ့เนาะအဲ့ဒါလေးလှုပ်ပေးရမယ်ပြီးတဲ့ခါကြလို့ရှင်ဒီဟိုဘာသာတရားနဲ့ပတ်သက်ပြီးကိုကိုကိုရတဲ့ဘာသာမှာကိုင်းဆိုင်ဖို့လိုတယ်เนาะအဲ့ဒါမှာလူချစ် next ချစ်အဲ့ဒါမျိုးတွေဖြစ်တာပေါ့เนาะအဲ့ဒီခါကျတော့အဲသူ့အနေနဲ့ဘာလို့တင်လဲဆိုလို့ရှင်ဟိုစနေနေ့တိုင်းမှာเนาะစနေနေ့တိုင်းမှာနွားနုအစိမ်းဝယ်เนาะနွားနုအစိမ်းဝယ်ဘာမှမကြိုချက်ထားတဲ့မီးနဲ့မထိထိထားတဲ့နွားနုအစိမ်းကိုဝယ်ပြီးတဲ့ခါကျလို့ရှင်အဲ့ရေချိုးတဲ့ခါမှာနွားနုအစိမ်းကိုခေါင်းအဆာပြီးတော့မှလောင်းချလိုက်လောင်းချပြီးတဲ့ခါကျလို့ရှင်ပြီးတော့တယောကမွန်းနဲ့ခေါင်းလျှော်နော်ခေါင်းလျှော်ပြီးတော့မှဒီကို့မှာရှိတဲ့အញ្ញမ်းခိုက်တွေပြေပြောက်ပါစေကို့
ကိုယ့်ရဲ့ကိုယောင်ကိုယ်ပါတွေတောက်ပါပြီးတော့ဖုန်းတခုတွေလည်းတက်ပါစေဆိုတော့ဟာလေးဆူတောင်းလိုက်အဲ့ဒါဆိုလို့ရှိရင်သူ့ရဲ့သူ့မှာသူ့ရဲ့အသားရဲ့အစကြည်လင်နေမယ်เนาะ ကျွန်တော်ရေနွားဆိုလို့ရှိရင်အဲ့လိုမျိုးနိုးနဲ့ရေချိုးတာလို့ရေနိုးနဲ့ဆေးတာလို့ရှိကြတယ်လीเนาะအဲ့လိုမျိုးရှိတဲ့ခါကျတော့သူ့ရဲ့အသားရေရာစကြည်လင်လာလိမ့်မယ်ပြီးလို့ရှိရင်သူ့ကိုမြင်တာနဲ့လူတွေကချစ်ခင်စိတ်ပေါ်လာလိမ့်မယ်ချစ်ခင်စိတ်ပေါ်လာလိမ့်မယ်ကြည်လင်နေတဲ့တန့်ရှင်းနေတဲ့ဟိုပြောကျင်ဆိုကျင်တဲ့စိတ်ပေါ်เนาะအဲ့လိုမျိုးပေါ့အဲ့လိုမျိုးချစ်ခင်တ
ုံမှန်လေးစနေနေ့တိုင်းလုပ်လို့ပြီเนาะစနေနေ့တိုင်းလုပ်လို့ပြီရှင်ကောင်းတယ်เนาะဘာဘူးမဆိုလို့လို့ရတယ်เนาะဟုတ်ကဲ့ဆရာကျေးဇူးများကြီးတင်ပါတယ်မာလေးလည်းမိကောင်းဆွေကောင်းနဲ့အမြန်ဆုံးတွေ့ပါစေလို့ဆုတောင်းပေးပါတယ်เนาะမိခုံးเนี่ยအများကြီးပဲเนาะမေးပေးခြင်းပါတယ်ကဲရသလောက်အချိန်လေးရတော့ဒါမနေ့ကတင်ထားတဲ့ post အောက်က comment လေးပါဗုဒ္ဓရိတ်ဆိုတဲ့အကောင်ကမင်းထားလေးပါမင်္ဂလာပါသမီးတို့ရေးတယ်မေးသွားတိုင်းလည်းအလှည့်မကြဘူးဒီနေ့တော့မေးပေးပါနော်တဲ့အန်တီအသက်က50ပြည့်ပါပြီဒီလားတဲ့ကြာတာပြင်းနေပါတဲ့ကျန်းမာရေးအခြေအနေမကောင်းလို့ပါတဲ့ကြောက်ကက်ဖြစ်နေတာပါတဲ့မေးပေးပါနော်တဲ့စီးပွားရေးရောပေါ့ဆိုပြီးမေးထားပါရှင်အသက်50ဒီလားပြည့်ပြီ52နဲ့တူပါတော့နော်ကြာတာပြင်းကြာတာပြင်းသမီးကြောက်ကမကောင်းတာဆိုတဲ့ခါကျတော့ဒီကာလကတော့ဒီအခု50ပြည့်ပြီ50တနှစ်တည်းရောက်တဲ့ကာလကတော့ကို့အတီတန်းကြမ်းအញ្ញံကြီးမဟုတ်ဘူးဟုတ်ကဲ့เนาะကံအញ្ញံကြီးမဟုတ်တဲ့အတွက်ကိုဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့လိုအပ်တဲ့ခြေထားလေးလှုပ်လိုက်တာနဲ့ပြုပြင်သွားနေထိုင်သွားတာနဲ့เนาะကိုကျမ်းမာရေးတွေတိုးတက်လာလိမ့်မယ်ဟုတ်ကောင်းလာလိမ့်မယ်เนาะအဲ့တော့ဝတ်သားမစားပါနဲ့အမဲသားမစားပါနဲ့ရှောင်းပါပြီးလို့ရှိရင်နာရီလုံးဝမသွားပါနဲ့ရှောင်းပါဟုတ်ဟုတ်เนาะနာရီလုံးဝမသွားနဲ့ရှောင်းနောက်ပြီးတဲ့ခါကျလို့ရှိရင်သူ့အနေနဲ့ဘာလုပ်မလဲဆိုလို့ရှိရင်အိမ်ဖျားမှာခုနပြောတဲ့မေမျိုးပန်းတို့ဘဲပန်းတို့ဘိန်းပန်းတို့အဲ့ဒါတွေကိုဝေစားနေအောင်လှူဒန်းမယ်เนาะပြီးတော့ကြာတာဘေးတောင်ကိုတည့်ရက်သွားเนาะကြာတာဘေးတောင်ဝင်းနေသွားလို့ရှိရင်တော့ပိုကောင်းတာပေါ့ဝင်းနေတည့်ရက်သွားပြီးတဲ့ခါကျလို့ရှိရင်ဆွဲလဲလေးသုံးလုံးဝယ်လိုက်ဆွဲလဲဆိုတာအခေါင်းလောင်းလေးအောင်မှာညောင်ရွက်ကလေးပါတယ်เนาะအဲ့ညောင်ရွက်ကလေးမှာသူ့ရဲ့နာမည်ကိုရေးလိုက်စောက်ပင်လေးနဲ့ဖြည့်ဖြည့်ရေးလိုက်ရေးပြီးတဲ့ခါကျလို့ရှိရင်အတံမီအောင်လှုပ်လိုက်အသံမီအောင်လှုပ်ပြီးတော့မှကိုယ့်ရဲ့ကျန်းမာရေးတွေအခုအနေထားနေတော့မှကောင်းတဲ့ဘက်ကိုပြောင်းလဲသွားပါစေဆိုပြီးတော့မှဆူတောင်းမယ်ဆူတောင်းပြီးတော့မှအဲကြာသာလေးတောင်းမှချိတ်ဆွဲပြီးတော့လှူလိုက်မယ်နော်အဲ့ဒါဆိုလို့ရှင်ကောင်းသွားလိမ့်မယ်ဆင်းပြေသွားလိမ့်မယ်စီပါရေးလေစီပါလေးဆင်းပြေနော်အခုဒီလမွေးနေ့လည်းပြည်မှာဆိုမွေးနေ့လေးသားလိုက်ပေါ့အနီနော်ဟုတ်ကဲ့ဆင်းပြေပါစေရှင်ဒီဟာဒီနေ့ post အောက်ကပေါ့နော်နှင်းဤဖြူဆိုတဲ့အကောင့်မေးပေးချင်ပါတယ်မင်္ဂလာပါခေတ္တပြူမရမာတို့ရဲ့အရေးကြီးလို့ကြောက်မသွားပါနဲ့အမျိုးသားအသင်းဘောပေါ်မှာစံမာရေးလေးတည်ကျင်လို့ပါတယ်မျက်စိတစ်ဖက်ကရောင်နေလို့တဲ့အဲ့ဒါသူနေကောင်ဘယ်လိုရေတရားချေပေးရမလဲလို့ပြောထားပါတယ်ဝင်းနေရ9ရက်5လ1986ဆိုတော့မိမိတွက်ကြည့်တာ32ဒါပေမဲ့5လပိုင်းကပြေသွားဆို33ပဲရောင်နေပြီပေါ့နော်တောက်ကြတာပါတောက်ကြတာတောက်ကြတာကမျက်ပတ်သက်တဲ့ဟာလေးကကောင်းကောင်းသွားလိမ့်မယ်เนาะအဝေးကနေဆိုစိတ်ပူနေအောင်အဲကောင်းသွားလိမ့်မယ်ပြဿနာမရှိဘူးเนาะဒီကာလာလေးကတော့သူ့အနေနဲ့တော့နည်းနည်းလေးတော့ကန့်ညံ့နေတဲ့ကာလာလေးဖြစ်တဲ့အတွက်အဲ့လိုမျိုးဟိုမဆိုးစောက်လေးယောဂါလေးတွေဖြစ်တာလေးတွေအဖုထစ်လေးတွေဖြစ်တာလေးတွေအဲ့အားလေးတွေဖြစ်ရတယ်ပြီးတဲ့ခါကျတော့ဒီနှစ်ကသူ့အနေနဲ့ရေလန်းခီးမှာနည်းနည်းဟိုမကောင်းတဲ့အနေအထားလေးဖြစ်နေတဲ့ခါကျတော့ဒီရေလန်းခီးသွားတဲ့ကာလာမှာဒါလေးဖြစ်တာပေါ့အဲ့အားလေးဖြစ်တဲ့ခါကျတော့သူ့အနေနဲ့ကဘာလို့မလဲဆိုလို့ရှိရင်ဟိုမှာလွယ်လွယ်ကူကူလှုပ်လို့ရအောင်နော်ဟိုမှာလွယ်လွယ်ကူလှုပ်လို့ရတဲ့ဟာဘာလို့မလဲဆိုလို့ရှိရင်နော်ဆက်ကူလေးနဲ့ဖြစ်ဖြစ်ရက်တောင်လေးတစ်ခုလှုပ်လိုက်နော်ဆက်ကူလေးနဲ့ဖြစ်လွယ်လွယ်ကူကူသူ့အနေနဲ့ဆက်ကူလေးဟိုဟာရက်တောင်ပိုင်းလေးဝယ်ဖို့ခက်မှာပေါ့နော်ဆက်တူဟိုဆက်ကူလေးနဲ့ရက်တောင်လေးခောက်လိုက်ပေါ့ခောက်ပြီးတော့မှလှုပ်လိုက်ကျွန်တော်ငယ်တုန်းကစော့နေတဲ့ပုံစံမျိုးလေးအဲ့အမျိုးလေးလှုပ်ပြီးတဲ့ခါကျလို့ရှိရင်အဲ့ရက်တောင်လေးကိုကိုယ့်ရဲ့ခြေထောက်အောက်မှာတညထားလိုက်နော်တညထားလိုက်ပြီးတော့မှတကယ်လို့စီးတဲ့ရေမှာမျှော်လို့ရရင်တော့စီးတဲ့ရေမှာသွားမျှော်ပါတကယ်လို့မရဘူးဆိုလို့ရှိရင်တော့ရေပုံပိုင်းပေါင်းကောင်းဖွင့်ပြီးတော့အဲ့ဆက်ကူလေးကိုအောက်ချထားလိုက်ပြီးတော့မှအဲ့ရေကျနေတဲ့အချိန်မှာကိုယ်စိတ်ထဲမှာကိုယ့်ရဲ့အငြင်းနေအားလုံးအနှောက်ယှက်တွေအားလုံးကိုယ်မျက်စိနဲ့ပတ်သက်တဲ့ယောဂဝေဒနာတွေအားလုံးတွေ့ကြုံနေရတဲ့အားလုံးဒီရေနဲ့အတူပျောက်သွားပါစေဆိုပြီးတော့မှဆူတောင်းပြီးတော့မှအဲ့ရက်ဟိုရက်တောင်လေးကိုအမှိုက်ပုံနဲ့ပြစ်ထည့်လိုက်ပေါ့နော်အဲ့ဒါမျိုးလေးလှုပ်လိုက်အားလှုပ်လိုက်ရင်ဆင်းပြေသွားလိမ့်မယ်နော်ဆက်တင်းမောမှာဆိုတော့ပင်လယ်ပစ်ချလိုက်ရောရပင်လယ်ပစ်ချလို့ရတယ်တချို့ကြတော့လည်းပစ်ချလို့မရတာရှိတယ်တချို့ကြတော့လည်းဒီသူတို့ဥပဒေစည်းကမ်းအရာဟိုပင်လယ်ထဲကိုပစ်ချလို့မရဘူးအမှိုက်ဟိုခိုးပြီးတော့ပစ်ချလို့ရတယ်နော်ပစ်ချလို့တိတိလေးတိတိလေးဆိုရအောင်ပါတိတိလေးပါပဲတိတိလေးဟုတ်ကဲ့ပါဟုတ်ကဲ့အဆင်ပြေပါစေနော်ဟုတ်အဆင်ပြေပါစေရှင်
အဲ့တော့ဆရာနောက်ထပ်အချိန်လေးရအောင်မယ်ဆိုလို့ရှိရင်ဆိုနောက်ထပ်တစ်ခေါက်ထပ်မေးပေးချင်ပါတယ်အကောင့်ပါရှင်နှင်းပွင့်ရဒါမနေ့ကအတင်ထားတဲ့ post အောက်မှာမေးထားတာဆရာအညီမလေးတွေမင်္ဂလာပါနော်တဲ့အမနာမည်ကဖြိုးဝီခိုင်းနဲ့အသက်က36နှစ်ပါတဲ့ကြာတာပရိသမီတဲ့အခုချိန်ကသူကလုပ်ငန်းအသစ်ကိုစလုပ်ချင်လို့ပေါ့နော်အဲ့ဒါအဆင်ပြေနိုင်မလားဆိုတာသိချင်လို့မေးပေးပါနော်တဲ့ကျေးဇူးပါလို့ပြောထားပါတယ်ရှင်မေးပေးလိုက်ပါပြီနော်ဆိုတော့ဆရာအသက်36နာမည်ကဖြိုးဝီခိုင်းကြာတာပရိသမီအခုချိန်ကစပြီးတော့လုပ်ငန်းအသစ်တစ်ခုစတင်ချင်တာတဲ့ဆရာလုပ်ငန်းနဲ့ပတ်သက်ပြီးတော့ဆက်သွယ်ကောင်းတွေရလိမ့်မယ်လောက်ရလိမ့်မယ်ဒါပေမဲ့နည်းနည်းအခက်ခဲကြော်လွားပြီးတော့မှလောက်ရတာမျိုးတွေဖြစ်လိမ့်မယ်နည်းနည်းလေးတော့အခက်ခဲရေဆိုင်ရလိမ့်မယ်ဒါပေမဲ့နောက်ပိုင်းမှာအောင်မြင်လိမ့်မယ်เนาะအနည်းဆုံး3လလောက်မှာကိုယ်အနေနဲ့အခက်ခဲနည်းနည်းအနောက်ရှက်ကျုံလိမ့်မယ်ကောင်းတာကခီးသွားလုပ်ငန်းတို့မျိုးတော်တန်တဲ့တည်သီးတွေရောင်းဝယ်တာမျိုးတွေရွှေတွေလက်ဝတ်နာတွေရောင်းဝယ်တာမျိုးတွေလက်စပစ္စည်းနဲ့ပတ်သက်တဲ့ဟာတွေရောင်းဝယ်တာမျိုးတွေရေထွက်ပစ္စည်းနဲ့ပတ်သက်တဲ့ရောင်းဝယ်တဲ့လုပ်ငန်းတွေလုပ်မယ်ဆိုရင်တော့ကောင်းတယ်နော်အဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်တော့ကောင်းတယ်အဲအကြောင်းမလို့ဒီဆက်သွယ်တွေလည်းကောင်းအောင်လုပ်ငန်းကံကံတွေလည်းအဆင်ပြေချောမွေ့ဖို့အတွက်အိမ်ဖျားမှာရွက်လှလင်းညွန့်ရဲ့တပြေချောင်းညွန့်ရဲ့ကိုနော်တောက်ကြံနေမှာဖျားအိုးလေးတွေကိုတင်ပြီးတော့မှလှူပေးပါနော်အဲ့ဒါကိုတပတ်တစ်ချိန်ထိုးပြီးတော့လှူပေးတာအဲ့ဒါဆိုလို့ရှိရင်ကိုလုပ်တဲ့အခါမှာအလုပ်ငန်းအနှောက်အယှက်တွေကျော်လှသွားနိုင်လိမ့်မယ်အောင်မြင်သွားလိမ့်မယ်ဟုတ်ကဲ့ပါဆရာကျေးဇူးများကြီးတင်ပါတယ်ကျေးဇူးများတင်ပါတယ်ဆရာဟုတ်ကဲ့အဲ့ဆိုတော့ဘာပဲဖြစ်တာရတဲ့အချိန်လေးတွေမှာဒီနေ့ဘေးရင်နဲ့ပတ်သက်ပြီးတော့ဗောနော်ကံကြမ္မာဟောရနဲ့ပတ်သက်ပြီးတော့တကယ်လေးကိုပြပြဆုံဆုံတက်နိုင်တယ်များပြောပြခွင့်ရခဲ့တယ်လို့ထင်ပါတယ်ဆရာလည်းပြီးနိုင်တဲ့အချိန်မှာဒီစီဇန်ရနိုင်တဲ့အချိန်တစ်ခုအတွင်းမှာဖုန်းတွေလည်းကောင်းကောင်းဖြည့်ဆို့ခွင့်ရခဲ့တယ်ပြီးတော့ Facebook ကနေမိထားတဲ့မျိုးကုန်တွေကိုလည်းတော်တော်များများတာပြန်ပြီးတော့ဆရာကိုမေးပြနိုင်ခဲ့တာပဲဖြစ်ပါတယ်ရှင်မေးမြတ်ပြီးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဆရာကိုလည်းကျေးဇူးများကြီးတင်ပါတယ်နော်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါဆရာပြည့်သက်တဲ့အနေနဲ့ဆိုတော့မေးထားတာတွေအများကြီးပဲအကုန်လုံးဒါ comment ဆို100ကျော်ခဏလေးတွင်းမှာတော့100ကျော်သွားတယ်ဗောနော်အားလုံးကိုဖြည့်ပေးကြပါတယ်လို့ဒါမှလည်းဒီနေ့ပြောသွားတဲ့အထက်မှာဆိုဆရာအများကြီးပြည့်စုံပါတယ်ခရီးသားသမီးတွေအတွက်ဆိုငွေမမှီတလောက်ပေါ့နော်ဒီဇင်ဘာလမှာတော့ဒါကိုယ့်ရဲ့အနေနဲ့အလိုက်ဖျားပန်းပေါ့နော်ပန်းလေးပန်းများများလှူမယ်ဆိုရင်တော့ဒါအကောင်းဆုံးပဲဖြစ်မယ်လို့ထင်ပါတယ်ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်ကြီးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်နောက်ထပ်ကျေးဇူးတရားမှလည်းရှိပါတယ်ခေတ္တပြုံမီ300အတွက်ဒီကနေ့အဝယ်စားပိုင်းနဲ့ပတ်သက်ပြီးတော့ပန်းမိုးပေးထားတာကတော့ဒီဇိုင်နာမတ်ကျူနီရိုစမတ်မှာပဲဖြစ်ပါတယ်ရှင်ကုလလပါလေးစင်မြန်ပေးရအတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်ကျေးဇူးထူးပဲတင်ပါတယ်ဆရာဆရာအနေနဲ့ပေါ့နော်မမေးလာတဲ့ပရိသတ်တွေအတွက်လာပြီးတော့ဆွေးနွေးကြတယ်ဆိုလို့ရှိရင်ဆရာလေးပြောပေးပါဟုတ်ဟုတ်ပြီဆရာဟောကန်ကတော့ဆိုင်နံပါတ်28အရှိတ်ဘက်မုတ်เนาะကြိုက်ကဆန်ဖရာเนาะတင်ကန်းကျုံမြို့နယ်ပေါ့เนาะအဲ့မှာဟောကန်ဖွင့်လို့ထားတယ်တနေ့နာနေ့တရက်တော့ပိတ်တယ်เนาะဖုန်းနံပါတ်နေလဲဆိုလို့ရှိရင်တော့3993950455ရဲ့3993953531ကိုဆက်သွယ်ပြီးတော့လာလို့ရပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ရောင်းမျိုးဒီနေ့မှဆိုလို့ရှိရင်လည်းဒါဆုံးပြောသလိုအချိန်လေးတော်တော်ရလိုက်သလိုပဲเนาะဖုန်းကောလေးလည်းအများကြီး message တွေလည်းအများကြီးဖတ်ပေးလိုက်ရပါတယ်အဲ့တော့မဖတ်လိုက်ရတဲ့ပရိသတ်တွေမပြောပြလိုက်တဲ့ပရိသတ်တွေလည်းစိတ်မပူပါနဲ့မျိုးတို့အများကြီးပဲရှင်းမှာဟိုဘယ်လိုလောက်ရမလဲဘယ်လိုအညံ့နေရှင်ဘယ်လိုမျိုးလောက်ရမလဲဆိုတာပြပြပေးသွားတာဖြစ်တဲ့အတွက်အဆင်ပြေသွားမှာပါဘယ်လိုပဲမဆို sweet december ကာလလေးဆိုတော့ဒီနေ့ကုန်လို့ရှိရင်နောက်နေ့မှအကောင့်တွေပဲရောက်တော့မယ်ဆိုစိတ်ကလေးနဲ့ဖြတ်သန်းမယ်ဆိုတော့အဆင်ပြေမှာပါရှင်အဲ့တော့ခင်ဗျမေပရိသတ်တွေအတွက်အခုမျိုးတို့ကန်ဆယ်မဲ့အစီအစဉ်လေးလည်းရှိရဖြစ်တဲ့အတွက်ဖုန်းနံပါတ်ကို message အများကြီးရောက်နေပြီလို့လည်းယုံကြည်ပါရယ်။မကြခင်မှာကန်တူးရှင်လက်ထွက်ပေါ်လာတော့မှာဖြစ်ပါရယ်။အဲ့တော့ခေတ္တပြုံမေ page ကိုလည်းနေ့တိုင်းကြီးညာနေကြတိုင်းပဲထပ်ပြီးတော့ကြီးညာပေးကြပါရယ်။ဒါတော့ Facebook ရဲ့ search box မှာခေတ္တပြုံမေဆိုပြီးတော့ရိုက်ပြီးတော့ share လို့ရပါရယ်။နေ့တိုင်းမျိုးမျိုး post လေးတင်တဲ့အခါမှာပရိသတ်တွေသိကျင်တဲ့အကြောင်းအရာတွေကို comment လေးချမ်းပြီးတော့မြင်းမြန်းကဲနိုင်ပါရယ်။link အနေနဲ့တခါတည်းဝင်ကျင်တဲ့ page လုံးဝမမှားကျင်ဘူးဆိုလို့ရှိရင်တော့ www.facebook.com/women2women.mrd4 ဖြစ်ပါရယ်ရှင်။ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့ခုနကကန်ဆယ်မဲ့အကြောင်းလေးကိုပြန်ပြောရမယ်ဆိုလို့ရှင်တော့မြစ်တာလက်ဆောင်ပေးမဲ့အစီအစဉ်လေးမှာခေတ္တပြုံမီရဲ့ချစ်စရာကောင်းတဲ့တီရှပ်လေးတွေကိုပေးသွားမှာဖြစ်ပါတယ်39450ခုံငန်းက466ဖုန်းကိုဒီနေ့ပြောတဲ့အကြောင်းအရာခေါင်းစဉ်ကဘာလဲဆိုတာကို message ပို့ပေးလိုက်ရုံနဲ့ကန်တူးရှင်တွေကိုရွေးချယ်ပေးသွားမှာပါနောက်နေ့လည်းထူးခြားတဲ့အစီအစဉ်လေးရှိနေပါသေးတယ်အဲ့တော့ TV မှာကြီးစုအားပေးတဲ့ပရိသတ်တွေလည်းကျေးဇူးတင်တယ်လို့မျိုးတကယ်လို့များအချိန်မအားလက်ဘူးဆိုလို့ရှင်ဆိုတော့ပြုံးပြီး application မှာ live TV နဲ့လည်းကြည့်လို့ရတယ်လို့မျိုး replay TV နဲ့လည်းပြန်ပြီးတော့ကြီးစုအားပေးလို့ရတယ်ဆိုတဲ့အကြောင်းလေးလည်းသတင်းကောင်းပါချင်ပါတယ်ရှင်တဝူးတယောက်ချင်းစီအချိန်ပေးပြီးတော့ကြီးစုအားပေးခဲ့တဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်နောက်နေ့မှပြန်လည်းဆုံတွေ့ပါမယ်နော်တတာတတာမမလို့ရေညီမလေး